Wikimedia Commons Android App မှတစ်ဆင့်ဓာတ်ပုံတင်နည်းဖြစ်ပါတယ်။ Google Play Store ကိုဖွင့်ပါ။ Wikimedia Commons ဟုရိုက်ထည့်ပြီးရှာပါ။ Application ကို Install လုပ်ပါ။ဖုန်းထဲတွင် Commons Application ကိုရှာပြီးဖွင့်ပါ။ Wikipedia Account မရှိသေးပါက Sign up လုပ်ပါ။ Username တစ်ခုဖန်တီးပါ။ Password တစ်ခုရိုက်ထည့်ပါ။Password ကိုနောက်တစ်ခါရိုက်ထည့်ပြီးအတည်ပြုပါ မိမိသုံးမည့် email ကိုရိုက်ထည့်ပါ Captcha စာသားကိုမှတ်အောင်ရိုက်ထည့်ပါ Username နဲ့ Password ကိုသုံးပြီး Login ဝင်ပါ တင်မြှင့်ဓာတ်ပုံကိုရွေးချယ်ပါ Title နေရာတွင်ခေါင်းစဉ်ကိုအင်္ဂလိပ်လိုရိုက်ချယ်ပါ Description နေရာတွင်အကြောင်းအရာကိုရေးပါ Attribution Share Alike 4.0 License ကိုရွေးချယ်ပါ Categories နေရာတွင်မြန်မာဟုရိုက်ချယ်ပါယခုအခါတင်ခဲ့တဲ့ပုံကိုဘယ်ဘာသာစကားဝီကီပီးဒီးယားကမဆိုယူသုံးနိုင်ပါပြီ